Mirroring ZEST tema Snapdragon 680အသုံးပြုထားတဲ့နောက်ထပ်ဖုန်းတစ်လုံးဖြစ်တဲ့ ViVO Y21T လေးကို unbox လုပ်ပြီးကြည့်လိုက်ရအောင်ပါကျွန်တော်ဒီကောင်ကတော့အားလုံးမြင်တဲ့အတိုင်းပဲ Snapdragon 680အသုံးပြုထားတဲ့ကင်မရာကတော့ travel camera ဆက်လက်ဖြစ်သွားပြီးတော့ဘက်ထရီကတော့ 9000 mAh နောက်က trendy design ဆိုတာရခင်ထွက်ရှိခဲ့တဲ့ Y21 နဲ့ size အတူတူအနေထားပေါ့နော်သူရဲ့ screen size က6.5 inches ရှိရလို့ပြောပါတယ်။ကဲကျွန်တော် unbox လုပ်ပြီးအရင်ကြည့်လိုက်ရအောင်ပါ။ကဲကြည့်လိုက်အောင်ဒါ ViVO Y21T လေးပါ။အဲ့တော့ Y21T ကတော့ထုံးစံတိုင်းကျွန်တော်ဆီလီကွန်ကာဗာလေးတစ်ခါတည်းပါပါမယ်။ ViVO ကပြီးရင်ကျွန်တော်user guide ရဲ့ warranty card ရဲ့ပါမယ်။အထဲမှာထင်နေကဲကြည့်လိုက်အောင်။နော်ကျွန်တော်ဒါY21T Play White ပါနော်တော်တော်လှပါတယ်ဒီဇိုင်းအနေထားလေးကကြည့်ကြည့်အောင်နောက်ကျွန်တော် ViVO Y21T Play White အနေထားလေးပါသူ့ရဲ့နောက်ခံ background cover လေးကplastic back cover ပဲကို nano coating လုပ်ထားတယ်ပြောထားပြီးတော့တော်တော်ဒီဇိုင်းလေးလှပါတယ်နောက်ဒီရဲ့ shape လေးတွေပြေးထားတယ်လှတယ်တစ်ချက်ကတော့ဒီမှာလက်ရထင်တာလေးတော့တစ်ချက်ရှိမယ်ကင်မရာကတော့ကျွန်တော်တို့ travel camera ဆက်လက်ဖြစ်သွားပြီဒီမဲ့ကျွန်တော်တို့ main camera 15 megapixel ပါမယ်ကျန်တော့2 megapixel depth sensor ရဲ့2 megapixel macro lens ရဲ့ပါမှာဖြစ်ပါတယ်အဲ့တော့နောက်ပုံစံဒီဇိုင်းကတော့ရခင်ထွက်ရှိခဲ့တဲ့ViVO Y21 နဲ့ဆင်နေဒါပေမဲ့ဒီကောင်ကကင်မရာပိုကောင်းသွားတယ်15 megapixel ဖြစ်သွားတယ်နောက်ဒီ shape ကတော့အတူတူပဲ Y21 ထက်ခဲ့တယ်လို့ပဲသူ့ရဲ့ body size ကကျွန်တော် 8mm ပဲရှိတယ်နောက်သူ့ cap ကနောက်ကဒီ cap design ပေါ်မှာ 2.5D ခုံးပေးထားတယ်ဆိုပြီးဒီအခုံးလေးတွေမတိမတာလေးပါတာတွေ့ရပါတယ်အရင်ကြီးသူ 9000 mAh ဘက်ထရီမှာအရင်ကြီးလည်းမထူပါဘူးပြီးရင်ကျွန်တော်ဒီမဲ့ 3.5mm audio jack port ပါမယ်ပြီးရင်ကျွန်တော် type C port ပါမယ်နောက် speaker ပါမယ်နောက် fingerprint ကတော့ဒီမဲ့ကျွန်တော် side mount fingerprint ပါဝင်မှာဖြစ်ပါတယ်เนาะကျွန်တော်ဒီမှာဒါသူ့ရဲ့ design အတာနာပါပြီးတော့မှ screen tray လေးကိုကျွန်တော်ကြည့်မယ်ပေါ့နော်တော်တော်လှပါတယ်အဓိကကတော့ဒီ Y21T မှာတိုးတက်လာSoC ဖြစ်တဲ့ Snapdragon 680ဖြစ်သွားတာရေကင်မရာ15 megapixel ဖြစ်သွားတာရေဟာရခင် Y21 ထက်ပိုကောင်းလာတာလို့ပြောလို့ရပါတယ်။အော် Snapdragon 680ကြီးက Oppo ဆိုရင် A76 ကို4,900,000 ကျော်နဲ့ဝယ်ရမှာဗျာ။ဒီကောင်က4,000,000 ဝန်းကျင်ပဲရှိတယ်။အဲ့တော့ mic တယ်ပေါ့နော်။နောက်charging ကတော့18W 9000 mAh ကို18W charging ကောင်းထည့်ပေးထားပါတယ်ကျွန်တော်ဒီမဲ့18W charging ကောင်းပါအဲ့တော့ကျွန်တော်ဒီဟာ single port က3ခုထည့်လို့ရတယ်ပေါ့နော် 3 cat slot ပေါ့ single 2 cat memory card ထည့်ပြီးတော့သုံးလို့ရပါတယ်အဲ့တော့ကျွန်တော်တို့က ViVO Y21T လေးကိုဝယ်မယ်ဟေ့ဆိုရင်ရမှာတော့ဟာလားအာသင်ဂျိုအာသွင်းကောင်ကာဗာနဲ့ဖုန်းကိုရမှာဖြစ်ပါတယ်ဒါခုနကကျွန်တော်မီးမိန်လေးလို့ပေါ့နော်ဒီမဲ့တစ်ချက်ကြည့်ပြပါအောင်နော်သူ့ရဲ့ဒီဇိုင်းသားနာလေးကအရန် back cover သားနာတော်တော်လှပါတယ်တစ်ချက်ရှိရတော့လက်ပွေရထင်ပါတယ် plastic frame plastic သားကိုပဲသူလုပ်ပြီးထားတာတော်တော်ကိုနောက်ကဒီဇိုင်းကြီးကတော်တော်မိုက်ပါတယ်ဟိုကျွန်တော်အခု Realme C35 ကဒီဇိုင်းမိုက်တယ်ဟေ့ဆိုရင်အဲ့ဒီလိုပဲ ViVO Y21T နောက် back cover ဒီဇိုင်းလေးကလည်းတော်တော်လှတာကိုတွေ့ရပါတယ်ကျွန်တော်တို့ဒါကတော့ ViVO Y21T လေးကိုမြင်တွေ့ရမယ့်အနေအထားဖြစ်ပါတယ် recording ပါလားတစ်ချက်ဆန်းကြည့်အောင်Y21T မှာတော့ကျွန်တော်တို့ record အလုပ်လုပ်ပါတယ်เนาะ call recording လေးပါတာလားကိုကျွန်တော်တို့တွေ့ရပါတယ် Y21T မှာတော့အဲ့တော့တကယ်လို့ ViVO ဖုန်းမှာ Y21T မှာဆိုရင်ဒါကျွန်တော် record အလုပ်လုပ်တယ်ပေါ့เนาะ global ရဲ့ထုံးစံတိုင်း Google service တွေအားလုံးအသုံးပြုနိုင်တယ်ကျွန်တော်ဒီမှာဆိုရင်သူကဒီကျွန်တော်တို့ဒီ Y21T လေးကို RAM 6 128GB version ကိုမှကျွန်တော် virtual RAM 2GB support ပေးတဲ့အတွက်တော့ RAM 8GB အနေနဲ့အသုံးပြုရမှာဖြစ်ပါတယ်ပြီးရင်ဒီပဲဆိုလဲSnapdragon 680 outer ကိုအသုံးပြုထားရဆိုပြီးတော့ရေးပေးထားပါတယ် Android version လည်း11ဆိုတော့ဒါနောက်ဆုံးထွက်ထားတဲ့ Android version အနေထားမှာရှိရပေါ့နော် Android တွဲမရသေးတာလွယ်ရင်ဒါအဆင်ပြေတယ်အဲ့တော့ logic ကျွန်တော်ကင်မရာလေးကိုနမူနာစမ်းကြည့်မယ်မကြည့်ခင်မှာကင်မရာထဲမှာပါတဲ့ feature တွေကြည့်အောင်ပေါ့နော်ကင်မရာ feature တွေဆိုတဲ့နေရာမှာကျွန်တော်တို့အများသောအားဖြင့်ကတော့ဒီ Snapdragon 680သုံးတဲ့ကင်မရာဒီ SoC သုံးထားတဲ့ကင်မရာတွေဟာ 1080p ပဲရိုက်လို့ရတယ်ဒီမှာရောဘယ်လောက်ရိုက်လို့ရတော့ကျွန်တော်ဒီကောင်မှာဆိုရင်လည်း frame rate က Full HD နဲ့ပဲဗီဒီယိုကရိုက်လို့ရမှာဖြစ်ပါတယ် selfie camera မှာဆိုရင်လည်းကျွန်တော်တို့ကြည့်ရအောင် resolution က Full HD နဲ့ပဲရတာဖြစ်ပါတယ်ပြီးရင်တော့ဒီ Y21T လေးရဲ့အားသာချက်တစ်ခုအနေနဲ့ကတော့သူကဒီကင်မရာ
ဒီကကျွန်တော်တို့ night mode တွေအားလုံး support ပေးရလို့ပြောပါတယ်နောက်ဒီမဲ့ live photo ရမယ် more feature မှာ50 megapixel ရမယ် panorama ရမယ်နောက် pro move ပါတဲ့အတွက်စိတ်ကြိုက်ရိုက်လို့ရမယ်နောက် live photo vivo phone ကြီးကိုင်နေကြဆိုသိရပေါ့နော်အကုန်ရိုက်လို့ရမယ်ပေါ့ပြီးရင်ကျွန်တော် night mode ပေါ့နော် night mode ကတော့ပါလာဖြစ်တဲ့အတွက်ကတော့ဒါမဆိုးဘူး night mode လေးတစ်ချက်ထွန်းကြည့်အောင်ဘယ်လောက် noise ချတော့အကျန်းပေါ့နော်ဒါကတော့ကျွန်တော်တက်ကတော့မနက်ပိုင်းမှာရိုက်ပြီးထားပါမယ်ဟိုကျွန်တော်တို့ C35 ဆန်းတယ်လို့ပဲပေါ့နော် gaming test ဆန်းနဲ့အနေထားတစ်ခုမှာကျွန်တော်တို့ရိုက်ကြည့်ထားမယ်ပေါ့နော်အဲ့တော့မှပုံကြီးလေးနည်းနည်းကြည့်လိုက်ပေါ့noise ပါတယ်ဆိုပေမဲ့ဒီဒါညာပိုင်းရိုက်ထားတဲ့အနေထားကိုဒါမဆိုးဘူးပေါ့နော်ဒါ night mode နဲ့ကျွန်တော်တို့ဆန်းရိုက်ထားတာပါเนาะအဲ့ဒါဆို result လေးမဆိုးဘူးဒါကျွန်တော်သူ့ portrait ကိုဒါလူနဲ့တော့မဟုတ်ဘူးเนาะကျွန်တော်အယုံနဲ့ဆန်းထားတာเนาะဒါ portrait မှုနဲ့ရိုက်လို့ရတဲ့ပုံပါเนาะတစ်ချက်ဆန်းကျင်တာဒီ50 megapixel လေးနဲ့ဆန်းကျင်ပါတယ်ကျွန်တော် processing time မဆိုးဘူးဗျSnapdragon 680မှာတော်တော်မြန်အောင်လုပ်ပေးထားတယ်ပေါ့เนาะဒါကျွန်တော်50 megapixel နဲ့ရိုက်ထားတဲ့ပုံမှာဒီကောင်ကင်မရာကကျွန်တော်ပြောရမယ်ဆိုရင် C35 ထက်တော့ပိုကောင်းတယ်ဈေးကလည်း C35 ထက်တော့နည်းနည်းပိုများတာဟုတ်เนาะ50 megapixel ရင်းရှိရင်တော့ထိတာရပြောလို့ရဒီ Y21T ကတော့ C35 ထက်ပိုကောင်းတဲ့ detail ရတယ်သူရဲ့8 megapixel selfie camera ပါเนาะအဲ့တော့ ViVO ကတော့ထုံးစံတိုင်းပေါ့เนาะကျွန်တော်တို့ဟလာညနာပို့ပါတော့ဘာအလှမပြင်မဲရရင်တော့တခါလဲကျွန်တော်တို့မှုံချောတော့ရိုက်လို့ရပါတယ်ဒါတော့ ViVO တွေ Oppo တွေရဲ့ selfie တွေကတော့အားလုံးသိထားတဲ့အနေတိုင်းပဲအရင်မိုက်တယ်ဆိုတဲ့အနေထားမှာရှိရပေါ့အဲ့မှာဒီပဲကျွန်တော်တို့ဒီမဲ့ style တွေကိုရွေးလို့ရတယ်เนาะကျွန်တော် style တွေတခြားတွေကိုဟလာတခါလဲကျွန်တော်တို့ရွေးပြီးတော့ main ကလေးဆိုရင်ဒီမဲ့ရိုက်လို့ရတဲ့ feature တွေပါသေးတယ်ပေါ့เนาะကျွန်တော်ဒါ macro နဲ့ရိုက်ထားတဲ့ပုံလေးပါmacro နဲ့ရိုက်တာနဲ့စာရင်တော့ကျွန်တော်ကဘာလို့သဘောကျလဲဆိုတော့လေသူရဲ့50 megapixel DD တော်တော်ရတယ်ပြောတယ်ဗျအဲ့တော့ကျွန်တော်တို့က50 megapixel နဲ့ရိုက်ပြီးတော့crop လုပ်လိုက်တာတော့ပို့ပြီးတော့ DD ပို့ကောင်းပါလိမ့်မယ်နောက်တော့ကျွန်တော်ဒါ50 megapixel နဲ့ရိုက်ထားတဲ့ပုံမှာတော့ကျွန်တော်ဒီမှာ DD တော်တော်ကြီးကိုရပါတယ်เนาะသူ50 megapixel ကဒီမှာမြင်နေတိုင်းပဲပေါ့เนาะဟုတ်ပါတယ်အဲ့တော့ဒါသူ့မှာပါတယ်ဒီကင်မရာလေးကိုနည်းနည်းဒါအကျန်း unbox လုပ်နေပြတာပါအပြင်မှာရိုက်တဲ့ပုံလေးကတော့ဘယ်လိုအနေထားရှိတော့ကျွန်တော်ရိုက်ပေးထားမယ်နောက်ရက် gaming test ကတော့ဒီကောင်ဆန်းပြလိုက်မယ်ပေါ့နော်ဒီကောင်ကကျွန်တော်တို့ဟို mirroring ထဲမှာဝင်တာ4သိန်းနီးပါးဖုန်းတစ်လုံးဆိုတော့ဘယ်လောက် performance ရှိအောင်ကျွန်တော်ဆန်းပြမယ်အဲ့တော့မှရိုက်ထားတဲ့ဓာတ်ပုံနည်းနည်းလေးကြည့်လိုက်ပေါ့ speaker ကတော့ကျွန်တော်တို့ Y21T မှာsorry Y21 မှာကြားရမယ့်အနေထားအတန်ထွက်ကိုပဲကျွန်တော်တို့ခန်းစားရမှာပါဒီရုပ်ထွက်အနေထားတော့ HD Plus display တစ်ခုအနေနဲ့ကတော့မဆိုးဘူးဆိုတဲ့အနေထားမှာရှိပါတယ်ဒီရုပ်ထွက်ဒီ color တွေကတော့အတန်တော့ကျွန်တော်တို့ Y21 လို့အတန်ပဲ color အနေထားအတန်ကတော့သူကတော့ဒီ ViVO ရဲ့ထုံးစံအတိုင်းပဲပေါ့နော်သူရဲ့ color ရောင်ကတော့နည်းနည်းလေးတစ်မျိုးလေးဖြစ်တယ်ပေါ့နော်အခြားဖုန်းတွေနဲ့ရှင်းကြည့်ရင်သိတာပါတယ် ViVO ဖုန်းလေးရဲ့သူ့ color တစ်မျိုးသူ့ရဲ့ color သွားတဲ့ color accuracy သွားတဲ့ပုံစံကြောင့်တစ်မျိုးလေးဒါပေမဲ့ကြည့်ရတော့အဆင်ပြေတယ်ထက်တာတစ်ချက်ရှိတာဒီ Full HD Plus ပါမလားဆိုတော့ HD Plus နဲ့ကတော့အချင်းမကောင်းဘူးပေါ့နော်ဟောဆိုလေတင်ဝင်းကျင်ဖုန်းက Full HD Plus လေးတော့ထည့်ပေးတယ်မှာလေအစိမ်းပါအစိမ်းပြင်ပါရှိဒါအဝါပါဒါတော့ကျွန်တော်တို့ ViVO Y21T လေးရဲ့ display နဲ့အတန်ထွက်လေးကိုအတူတူနားထောင်ခဲ့တာဖြစ်ပါတယ်အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့နော်ဒီ Full HD Plus display မဖြစ်တာလွဲပြီးတော့ရုပ်ထွက်အနေထားကတော့မစိုးအဆင်ပြေတယ်ဆိုတဲ့အနေထားမှာရှိတယ် speaker ကတော့အရင်ကျတဲ့ထဲမှာ
မပါဘူးအတန်ပုံမှန် normal အတန်ပဲအဲ့ဒီ speaker နဲ့ရုပ်ထွက်ကတော့ရခင်ထွက်ထားတဲ့ Y21 က result နဲ့အတူတူပဲပိုကောင်းလာတာကတော့ SoC Snapdragon 680ဖြစ်တာပိုကောင်းလာတယ်ပြီးရင်နောက်ဒီကျွန်တော်တို့ camera 15 megapixel camera တက်ပေးထားတာအဆင်ပြေတယ်အဆင်ပြေဆိုတော့ကျွန်တော်လောလောလတ်လတ်ဆန်းထားတဲ့ C35 နဲ့ Realme C35 နဲ့ဒီကောင်လေးဆိုရင်ဒီကောင်ရဲ့ရုပ်ထွက်က Realme C35 တဲ့ဒီသေးပိုရတယ်ဒီကောင်ကင်မရာလေးပို့ပြီးတော့အဆင်ပြေတာကိုတွေ့ရပါတယ်ဈေးကလည်းကွာတာအောင်6000လောက်ကွာတော့ဒီကောင်လေးနဲ့ပိုကောင်းပါပေါ့အဲ့တော့ကျွန်တော် ViVO fan ဒီအနေနဲ့ပေါ့ကိုကဒီ call recording လေးပါတယ်ဒီဖုန်းမှာကျွန်တော်ခုနရှိမှပြခဲ့တယ်နောက် Google service တွေလည်းပါတယ်ဒီဇိုင်းလေးလှတယ်ကင်မရာလည်း megapixel များများနဲ့ SoC Snapdragon လေး680ဆိုတဲ့ SoC လေးပါတဲ့ဖုန်းတစ်လုံးကို4သိန်းဝန်းကျင်နဲ့ဝယ်လို့ရနေပါပြီအဲ့ဒါကတော့ ViVO Y21T ဖြစ်ပါတယ်လို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာကျွန်တော်တို့ညီကုန်းချုပ်ပါတယ်အားလုံးဘိုင်ဘိုင်ပါ